မင်္ဂလာပါကျွန်တော်ကတော့ Sunny Shang ပါကျွန်တော်မြန်မာနိုင်ငံမှာလာပါတယ်အခုဒီ Jolly Phonics မှာလာပြီးတော့သင်ကြားရပါတော့ကျွန်တော်အခုချိန်မှာတောင်သားနေနဲ့လာပြီးမြင်လိုက်ပဲအရောင်းကောင်းပါတယ်ပျော်စရာကောင်းပါတယ်မထင်တဲ့အရောင်းကောင်းတယ်စာသင်ကြားနေဒီကလေးတွေဘယ်လိုသင်ရမလဲဆိုတဲ့အရောင်းသင်ကြားပေးရပါတော့ဒီ trainee ပေးတဲ့ trainer လည်းပဲအရင်ပဲအချင်းပြေးသွားတယ်သူဖြစ်တယ်ပေါ့နော်ဒါကြောင့်မလို့အားလုံးကိုကျူးဆိုပါတယ်ဒီသင်တဲ့တစ်ဖို့အတွက် Thank you ပါ